မင်္ဂလာပါ Breaking Brainwash Channel လေးကနေပြီးကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့ကျမတို့ရဲ့ YouTube Channel ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့တက်တွင်းထဲမှာရာထူးအစဉ်တက်လိုက်ခွဲခြားဆက်ဆံပုံတွေနဲ့ပတ်သက်ပြီး Serial စကားတွေပြောပြထားတဲ့အကြောင်းအရာလေးတွေကိုဖော်ပြတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျောင်းပေါင်းမျိုးစုံရှိတယ်အဲ့ဒါအမျိုးမျိုးခွဲခြားဆက်ဆံတယ်။ဒါနည်းလို့ဆိုပေါ့နော်။ပြီးရင်တကယ်ခွဲထားတာတော့အဲ့မှာအရာရှိနဲ့စစ်တီးဆိုပြီးတော့အရာရှိချဆင်ဒါခွဲထားတယ်။အချဆင်ဆိုတာကတော့ဒါပွင့်နေပြောရမယ်။ဒါနင်းမြဘဝပဲ။နင်းမြဘဝခိုင်းတာလို့ပြီးတာယူကြွေးတာစားပြန်မပြောနဲ့။ဒါဒီလိုမျိုးဒါအရာရှိနဲ့စစ်တီးနဲ့တစ်စစ်။အဲ့အဲ့ဒီမှာမှာဒါစစ်တီးတဲမှာတော့ပါ။ပညာပဲပြီးရင်ဟိုဘုံကကြောင်းဆင်းနဲ့ကွန်ပျူတာတက်ချက်ကြီးနဲ့အဲရသောက်ကဆင်းတဲ့တက်ချက်ကြီးစီးနေအဲ့မှာခွဲကြတယ်အဲပြီးရင်တက်ထဲကနေဒီရှစ်တန်းအောင်ကိုယ်အောင်တက်ချက်အဲရဲဘော်တွေပေါ့နော်ဖြစ်လာတဲ့ဒီတက်သားတွေအဲအဲ့လိုမျိုးအစင်တန်းခွဲကြတယ်ခွဲကြဆက်ဆံသူကြောင်းနဲ့သူသူကလူလိုက်နဲ့သူကပဲသူတို့အချင်းချင်းအဲ့လိုမျိုးပြိုင်နေကြတာပေါ့နော်အဲ့လိုမျိုးအနေထားအဲကျွန်တော်တို့ဒီအရာရှိပိုင်းမှာဆိုရင်လည်းဒီလိုပဲအရာရှိပိုင်းမှာဆိုရင်လည်းအဲ့မှာ DS ကြောင်းစင်း DS ကြောင်းစင်းတက်သက်အဲအဲ့မှာဤပညာတက်ကူကြောင်းစင်းတက်သက်အဲ့တမလို့စစ်တက်ကူကစင်းနေဟာတက်တက်အဲပြီးရင်ကျွန်တော်တို့ဒီအခြားဆက်ရနေဖြစ်တဲ့ဒီဘူတင်လန်းကျောင်းကနေစင်းနေဟာတက်တက်ဒါတော့မှပဲဒီဒိတ်ပိုင်းမှာဆိုရင်ဒါအလုတ်တင်ဖို့ဆိုတာရှိသေးတယ်အလုတ်တင်ဖို့ဆိုတော့ဟိုအရင်တော့ဒါကျွန်တော်တို့2000ခုနှစ်ကနေစပြီးမရှိတော့တာပေါ့နော်1999ခုနှစ်ထိတော့ရှိသေးတယ်အဲ့လိုနည်းနည်းစုံနဲ့ခွဲခြားဆက်ဆံတယ်အဲဒါပေမဲ့သူကတကြောင်းနဲ့တကြောင်းနဲ့ဒါပြိုင်နေတာဒါစစ်တပ်ထဲမှာကိုဒါခိုင်းကနာတွေကိုယ်နေတယ်လို့ဒါပြောလို့ရတယ်အဲကျွန်တော်တို့ဒီအင်ဂျင်နီယာတက်တွေကိုရောက်တာအင်ဂျင်နီယာတွေရတယ်ဒါကျွန်တော်တို့ဒီချင်းချင်းချင်းများ DS ODS အရာရှိတွေကိုခွဲခြားဆက်ဆံတယ်နှိမ်တယ်သူတို့ကပညာရပါတော့အဲကျွန်တော်တို့စေယုံတွေရောက်လာပြီဆိုတော့မှစေယုံမှာဆရာဝန်တွေကြီးပဲအဲကျွန်တော်တို့ဒီအဲလူနာဖြစ်နေရောက်နေတော့မှပဲဒါကျွန်တော်တို့ကြောက်ရတယ်သူတို့အောက်ကိုရောက်သွားပါတော့ဘာဖြစ်လို့ဆိုတော့ဟိုနည်းနည်းကြောက်ရတယ်ဆိုတော့ဘာဖြစ်လို့သိရမလားအပေါ်တလက်မလောက်တူးခုပ်လိုက်မှဆိုလို့ခြေတော့တွေလက်တယ်အဲလိုမျိုးပေါ့နော်အဲလိုမျိုးခွဲခြားဆက်ဆံတာရှိတယ်ကိုယ်တိုင်ကတော့ကြုံရတာပေါ့ဗျာကိုယ်တိုင်ကျွန်တော်ကဒါဘုဒ္ဓနာကျောင်းကနေဆင်းလာကျွန်တော်ဘုဒ္ဓနာကျောင်းကနေဆင်းတယ်ကျွန်တော်ဒီစစ်တီဘောကနေဒီအရာရှိဖြစ်လာခဲ့တယ်ပေါ့နော်တော်တော်များများပါအလုံးလူလို့လူတော့မဆူလို့ဘောနော်ဒါပေမဲ့တော်တော်များများပေါ့နော်ရာတိုင်းလုံး90ကျော်တယ်အဲဘာဖြစ်လို့လဲဆိုတော့ DSC မှပဲဒါသူတို့ကဒီလူရအတွင်းနေပေါ့နော်ဒါဘိုးချုပ်ဖြစ်မဲ့သူပေါ့အဲအနည်းဆုံးအဆင့်နဲ့ဒါသူတို့ဒါကျွန်တော်တို့တတ်ထဲမှာပြောကြတာဘိုးချုပ်ဖြစ်မဲ့သူတွေပေါ့ဘိုးချုပ်ဖြစ်မဲ့သူတွေဆိုတော့ဒါကျွန်တော်တို့ဒီဘုံကြီးနဲ့ဘာဆုံးမဲ့သူတွေဆိုရင်ဒါတော်တော်နှိမ်ပါတယ်အဲအရာရှိတိုင်းဝိုင်းအလိုက်ကိုပဲဒါနှိမ့်ပါတယ်ဒါကျွန်တော်တို့ဆိုရင်ဒါအရာရှိချင်းချင်းဆိုရင်တော့မှာပဲကိုယ့်ရဲ့ငယ်တဲ့ဂျူနီယာညီငယ်တွေကဘာပြောလဲဆိုတော့အကူကြီးတို့ဘွားကိုတနာပါတယ်တဲ့ဟုတ်တယ်ဘာပြောလို့ဆိုတော့ကျွန်တော်တို့မသေးမချင်းအသက်60ပြည့်သည့်အထိဒါဘူးကြီးဘွားနဲ့အယူထုတ်ရဖို့အများတယ်လေဒါပေမဲ့အခုနောက်ပိုင်းတော့ဒါဘူးဘူးကြီးဒုတိယဘူးဘူးကြီးတော့ဒါပေးပါပြီဒါအခုနောက်ပိုင်းမှာပေးတာပါနော်နောက်အခုဆိုရင်ပို့ပြီးခွဲခြားဆက်ဆံမှုကပို့ပြီးတော့မြန်အောင်ပါဘာပြောလို့ဆိုတော့အမျိုးသမီးဘက်ကသူတို့ပြန်ဆိုင်မှုတွေပြင်ထန်တယ်အမျိုးသမီးပုံတန်းချောင်းရှိတယ်အမျိုးသမီးတက်ကြကြီးတန်းချောင်းရှိတယ်ပြီးရင်ယူရိုတန်းချောင်းတွေရှိတော့ဒါသူတို့ဘက်ကဒီအမျိုးသမီးဘက်ကပို့ပြီးခွဲခြားဆက်ဆံတဲ့ဟာတွေကပို့ပြီးတော့ပြင်ထန်ပါတယ်ဒါကြောင့်ကျွန်တော်ပြောလိုပဲစစ်တပ်ဆိုတာတကယ်အထက်ထဲမှာလည်းသူကသူတို့ဂိုင်းမောင်းဆုံးဖြစ်နေတယ်ဂိုင်းမောင်းဆုံးဖြစ်နေတာဘူဘူရုပ်ဖြစ်မဲ့ဂိုင်းဘူဘူရုပ်ဖြစ်မဲ့ဂိုင်းအာနာရမဲ့ဂိုင်းအာနာမရမဲ့ဂိုင်းအဲသူအထက်မှာလည်းကိုဒါဂိုင်းမျိုးစုံနဲ့ဂိုင်းအသေးသေးနဲ့ဒါကျွန်တော်တို့ဒီအောက်ခြေရဖြစ်လာတဲ့အရာရှိတွေရောအောက်ခြေစစ်ဒီရောနီမျိုးစုံနဲ့ဒါခွဲခြားဆက်ဆံခြင်းကိုခံရပါတယ်တက်ထဲမှာယာရူအဆင့်အတန်းပေါ့နော်အဲ့လိုနေအဆင့်အလိုက်ခွဲခြားပြီးဆက်ဆံခံရတဲ့ကိုယ်တိုင်ကိုကြားတွေ့ကြုံခဲ့တဲ့အတွေ့အကြုံတစ်ခုကိုပြောပြပါဆိုရင်တော့ကျွန်တော်တစ်ခုပဲပြောချင်တယ်ဗျာဟိုစစ်သားဆိုတာအပွင့်ပါသည်ဖြစ်စေမပါသည်ဖြစ်စေအရင်ပါသည်ဖြစ်စေမပါသည်ဖြစ်စေဘလူပဲဖြစ်ဖြစ်အားလုံးကစစ်တီတော်တွေပါပဲစစ်သားတွေပါပဲဟိုအမိန်နေတာဝန်နေပေးတဲ့နေရာမျိုးတွေမှာကျွန်တော်မပြောလို့ဒါပေမဲ့ဆိုးနွေးပွဲတို့ဟိုတမွေးနေပွဲတို့เนาะအဲ့လိုမျိုးတန်းစီတာတို့နေရာတွေပေးတာအစားကွာတယ်ဗျာကျန်တာနဲ့မပြောနိုင်အောင်သလားဟိုအရာရှိတွေအရှိဆုံးမှထိုင်ရတာမျိုးပြီးတော့သူတို့နောက်မှာဟိုအခြားဆင်းအမြင့်ဆုံးတွေပေါ့နော်အခြားဆင်းမှာဥပမာအရာခံဘူရှိမယ်ဗျာအရာခံဘူကလည်းဒါအခြားဆင်ထဲမှာပါတော့ပါတာပဲအရာခံဘူရှိမယ်အဲ့အရာရှိဘူကြီးတွေနောက်မှာပြီးရင်အရာခံဘူနောက်မှာဒုရခံဘူရှိမယ်ပြီးလို့ရှိရင်အဲ့နောက်မှာဟိုတက်ချက်ကြီးရှိမယ်ဒ
တခွက်တစ်ချက်ကြီးတွေရှိမယ်အနောက်မှာတစ်ချက်ရှိမယ်အဲအနောက်မှာဒုချက်ဒုတစ်ချက်ရှိမယ်အဲအနောက်မှာမှတသားရှိမယ်ပေါ့နော်လက်မောင်းမှာဘက်ဘက်ပါတသားရှိမယ်ပေါ့အဲ့လိုမျိုးအဆင့်အတန်းလိုက်ပေါ့ဗျာသလားမြင်နေရတယ်သူတို့အပြုမူမှာဟောဆာသလားသူတို့ဘလို့ပြုမူလဲဆိုတာသူတို့စိတ်ထဲမှာပါရှိလဲဆိုတာထုတ်ပြောရမလို့လူတို့သူတို့ဘလို့စီစဉ်သွားလဲဆိုတဲ့အနေထားကိုကြည့်ရတယ်ကိုသိတယ်စစ်သားပဲဗျာဒီစင်ပေါ်မှာပြောတဲ့သူကဘာပြောလဲအောက်ကလူကအဲ့လူပြောတော့နားလဲဖို့တေချာနားထောင်ဖို့နဲ့ပြီးရင်နားလဲဖို့အဲ့ဒါပဲလို့တာမဟုတ်လားဘာဖြစ်လို့နေရာတွေအဲ့လိုခွဲပြီးတော့မှဟိုအစင်အနေဆုံးဆိုဟိုးနောက်ဆုံးသွားတော့အစင်အမြင့်ဆုံးဆိုဒီရှို့လာတော့ဘာလည်းလုံးနေကြရလဲမသိဘူးဗျာနည်းနည်းယူတော့ကြောင်းနိုင်တယ်အဲ့လိုဆိုတော့ကျွန်တော်ပြုံးနေရတယ်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့မောင်ရင်ခဲပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ဗောနောကျွန်တော်ပြောပြပေးသွားမှာတော့ဒီစတက်ထဲမှာတော့ဗောအဲ့အရာရှိနေအခြားအဆင့်ပေါ့နော်ယာရုလိုက်ခွဲကြရတယ်တော့ဒါအများကြီးရှိတယ်ဗျာအရာရှိအချင်းချင်းမှလည်းအဲ့လိုယာရုကြီးငယ်လိုက်ဟိုဆက်ဆံအဲ့လိုမျိုးဟောခွဲကြဆက်ဆံခံရတာလည်းရှိတယ်ခွဲကြထားတယ်လည်းအများကြီးပြီးတော့အရာရှိနေအခြားအဆင့်ကြားမှလည်းခွဲကြရတယ်အများကြီးပါပဲဟောဒီထဲကမှကျွန်တော်ပြောချင်တာကတော့ဒီပေါ့ဟိုကိုဗစ်ကာလတုန်းကဆိုရင်ဟောဘယ်သူမှအပြည့်မထွက်ရဘူးပေါ့နော်ဟောလော်ဒေါင်းကြီးချထားတယ်ဟောသို့ပေမဲ့ဒီဟိုအရာရှိမိသားစုတွေအရာရှိအတိုင်းဝိုင်းတွေကတော့သူတို့ကတော့ဟိုထွက်ချင်သူတွေထွက်လို့ရတယ်ပေါ့နော်အပြင်နေပိုင်းမှာလည်းသွားတယ်ဟိုငါအရာရှိပုံစံမျိုးနဲ့ပေါ့နော်ပြီးတော့ဟိုသူတို့ချင်းကြီးကလည်းအရာရှိတွေဆိုရင်ဟိုထောက်ခွင့်ပေးထားတယ်လို့ပဲဗျာဒီလားဟိုဘယ်လိုလဲဆိုတော့ဒါဟိုကိုကျွန်တော်ပြင်သောင်းမယ်နော်ဟိုညီလေးဟိုကိုပြင်သောင်းမယ်ဟိုဒါမျိုးတွေနဲ့ပြီးတာပေါ့နော်ဟိုအခြားစိတ်တွေအဲ့လိုမျိုးတွေဟိုသူတို့တွေဟိုအပြင်ထွက်ဖို့ပေါ့နော်ဟိုကိုမိသားစုဟိုမနာမကျန်းဖြစ်တာတော့မှဒါဟာဟိုယုံကိုတင်ရပြန်ပြီဟိုလူကိုအကြောင်းကြားပြန်ပြီဘောနော်ယုံတင်ရတယ်ဆိုတာဒါစတင်ရတာဘောနော်ကျွန်တော်ပြင်ထွက်ခြင်းလို့ကျွန်တော်ဒီလိုမျိုးခက်ခဲဖြစ်နေလို့ပါဆိုတာဟိုဒါဘလို့ပြောမလဲဟိုအပေါင်းမတက်ပြောရတယ်ဘောနော်ဟာမင်းတေချာလို့လာမင်းငါတို့လိန်နေရလားဘလို့လဲဘောဒီဟိုလူနာတွေဘာတွေအဲ့လိုမျိုးဖြစ်တာတော့မှဒါဟိုလူနာကိုယ်တိုင်ပြရတာတို့ဟိုဒီလိုမျိုးတွေဖြစ်ပြီးမှဒါဟိုအပြင်ထွက်ခွင့်တွေရတယ်ဘောနော်ဒါတွေကတော့အဲ့ဒါအတော်တော်လေးကိုစူးစူးဝဝရဲပေါ့တာဝတန်းတူမညီမျှမှုကြီးပေါ့နော်ဟုတ်ဟောခွဲခြားခံရတယ်ပေါ့ဟောပြီးတော့ခွဲခြားတာတွေကတော့ဒါအများကြီးပါပဲအဲ့လိုပဲဟောအရာရှိကြီးကြီးပေါ့နော်သူတို့ဆိုလဲဟောသူတို့မိသားစုအကြောင်းနေဟောသူတို့မိသားစုနဲ့ပတ်သက်တဲ့သူတို့ကျမ်းမာကြီးပေါ့နော်ဒါမျိုးကြီးနဲ့ပတ်သက်တဲ့သူတို့ကြတော့ဒါဟောတထဲကနေပြီးတော့ဟောထွက်ကျင်နိုင်နေထွက်တဲ့သွားကျင်နိုင်နေသွားတယ်ဟောသူ့ဘီမဲ့ဒီဘက်ကဟောအခြားစင်စစ်သားကြီးကြတော့ဘာအခွင့်ကြီးဘာမှလည်းမရောသူတို့ခင်ဗျာဒီဟိုကျမ်းမာရေးမကောင်းလည်းအပြင်သွားပြီးတော့ဟိုအပြင်ထွက်ပြီးမကူရဟိုပြီးတော့ဟိုကိုမိသားစုပေါ့နော်ဟိုတခုခုဖြစ်ရင်လည်းဘယ်မှမသွားမထွက်ရဟိုဒီလူမျိုးတွေရှိပါတယ်ပြီးတော့လည်းဟိုကျွန်တော်ကိုယ်တိုင်ကြုံခဲ့တာပါလဲဆိုတော့ဒါကျွန်တော်ရင်းနာကြံကောင်းတဲ့ပြောဟိုပြောရမယ်ဆိုရင်ဒါဟိုရင်းနာကြံကောင်းတဲ့အဖြစ်ပြတခုဗျာအဲ့ဒါပါလဲဆိုတော့ကျွန်တော်မိပါဟိုကျွန်တော်အမိပေါ့ဗျာအဲ့ဒါဟိုနောက်ဆုံးအသေးအတန်ဖြစ်တော့ဗျာကျွန်တော်ဟိုကျွန်တော်အမေစီကျွန်တော်ကတွားငွေမရှိခဲ့ဘူးဗျ။ဟိုဟိုကျွန်တော်အဖေကဘလို့လဲဆိုတော့အဲ့လိုမျိုးပြောဟိုအသေးစိတ်ဖြစ်တာကိုမတွားရဘူး။ဟိုကျွန်တော်အမေဆုံးသွားမှကျွန်တော်ဟိုခွင့်ပြန်ရတယ်ဗျ။ဟိုတို့ပြင်မယ်ပေါ့နော်။ဒီအဲ့ဒီတော့ဟိုနန်းနေနေရပေါ့နော်။သူအဲ့ဒီတော့ဟိုဘုံမှုအဆင့်ရှိရပေါ့။ညာခင်းသူကအဲ့ဒါဟို10နာရီလောက်ကြီးဗျ။ဟိုသူကကြဒီရေးခင်းကာလာကြီးမှာပဲသူအဲ့လိုမျိုးထွက်တော့ကြတော့ဟုတ်ဘူးဘယ်သွားမလို့လဲပါလဲဆိုပြီးကျွန်တော်ကနေမိလိုက်တာပေါ့အေးတယ်ကွာငါမေးတယ်နေမကောင်းလို့တဲ့ငါရန်ကုန်ထိသွားမလို့တဲ့အဲ့နဲ့ဟိုကျွန်တော်လည်းအဲ့ညမှာဟိုအတွေးဝင်သွားပေါ့နော်ဟာဘာလဲပေါ့ဟိုသူ့မိရန်ကုန်ကနေမကောင်းတာကြတော့ဟိုသူကကြပြန်ကွင်းနေပါအဲ့လိုမျိုးရှိတယ်ဗျာဟိုကျွန်တော်ကကြတော့ဟိုကျွန်တော်မိဆိုတာဟိုမန်းလေးမှာဗျာကျွန်တော်ကလည်းအဲ့တော့မန်းလေးမှာဒီရေခင်းကာလာပါပဲဟိုပြောမှာဆိုဗျာဟိုကျွန်တော်ကြတော့အဲ့လိုမျိုးဟိုပြန်ခွင့်တော့မရှိခဲ့ဘူးဗျာမြို့နီးနီးလေးဗျာ9မိနစ်10မိနစ်ခီးမှာတော့မှဒါကျွန်တော်အနေနဲ့ပြန်ခွင့်မရခဲ့ဘူးဗျာဟိုဒီလိုမျိုးခြေနေပေါ့နော်ဟိုခွဲခြားဆက်ဆံခံရတော့အများကြီးပါပဲဒါကျွန်တော်ကဒါဟိုအပြင်ထွက်ခွင့်ရတာ ਈ မရတာ ਈ နေပေါ့နော်အရေးကြောင်းဆိုရင်ဒါဟိုအခြားဆင့်နေပေါ်မှာဒီလိုမျိုးခွင့်ရည်မရှိဘူးပေါ့နော်ဟိုဒါကိုအဲ့လိုမျိုးဟိုတန်းတူမညီများဖြစ်နေရပေါ့နော်ဒါကိုကျွန်တော်ကပြောပြခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်တက်ထဲမှာရှာရုစင်တန်းကခွဲခြားဆက်ဆံမှုတွေကတော့အများကြီးရှိကြတယ်ဗျာထက်ရာရှိတွေကအောက်ခြေစစ်တီးရေဆိုရင်သူတို့ကမတူသလိုမတန်သလိုဆက်ဆံတာတွေလည်းကျွန်တော်တို့အများကြီးကြုံမှုတယ်အဲ့လိုဆက်ဆံတာတွေကရာရှိတွေခြားစင်းတွေမှာတွေမကဘဲနဲ့သူတို့ရဲ့ဇနီးများတွေမှာပါပါလို့ဆက်ဆံခံရတာလည်းကျွန်တော်တွေ့ရတယ်အဲရာရှိရဲ့မိမတွေဆိုရင်သူတို့ရဲ့အောက်က
ရဲဘော်စစ်သည်တွေရဲ့ဇနီးတွေဘလောက်အတက်ကြီးကြီးအောင်ငေါက်ဆဲဆိုများလीလဲကျွန်တော်တွေ့ရဘူးလေဗျအဲ့လိုသူတို့ယောက်ျားလေးအချိန်ဝါနဲ့ယာရုစင်တာလိုက်ခွဲခြားဆက်ဆံကြတာပေါ့အဲကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့တဲ့ဖြစ်ပျက်တခုနဲ့ပြောပြရမယ်ဆိုကျွန်တော်ဒီစီရီယမ်လောက်ခင်နောက်ဆုံးတင်တန်းတစ်ခုတက်တော့အဲ့တင်တန်းမှာကျွန်တော်ယာရှိခြားစင်အားလုံးပေါင်းပြီးတက်ရတာအမတက်ရတော့တင်တန်းဆိုညာအိမ်မဟုတ်ဘူးဗျာကျွန်တော်ဥစားကိုတက်ကနေပြီးတော့နေချင်းမြန်သွားတက်ရတဲ့တင်တန်းတစ်ခုပေါ့အဲ့တင်တန်းမှာနေခင်ထမင်းစားတော့အဲ့တင်တန်းအကျိုးရဲ့ထမင်းတွေပါစားပြီးတဲ့အချိန်မှာအဲ့ယာရှိကြီးသူကပကံဆေးဖို့ယာရှိကြီးစားထားတဲ့ပကံတွေကိုဆေးဖို့ဆိုပြီးတော့အခြားစင်ဆေးရောက်နေရိုင်းထုတ်တယ်အဲ့တနေ့ကျွန်တော်ပကံဆေးဖို့အလဲကြပါလာတော့ကျွန်တော်အဲ့စိုက်တာယာရှိကိုမေးရပေါ့ကျွန်တော်တို့ကဘာလို့သူများစားထားတဲ့ပကံကိုဆေးရမှာလဲကိုစားထားတဲ့ပကံကိုကိုဆေးလို့မရဘူးလားလို့ကျွန်တော်မေးတော့အဲ့ယာရှိကအညီလေးတယ်အဲ့လိုမရဘူးလို့ပြောတယ်အရာသူတို့ကယာရှိကြီးရဲ့ယာရှိဆိုတော့သူတို့စားတဲ့ပကံမင်းတို့ဆေးပေးရမှာပေါ့ဆိုပြီးတော့ကျွန်တော်တို့အဲ့လိုပြောရကြဒီစဉ်းစားချင်တော့မှကိုစားထားတဲ့ပကံကိုကကိုစေးရစေးရမှာဒါတဘာဝပဲဒီအဲ့တော့မှသူကအရာရှိဆိုတဲ့ခုံတစ်ခုနဲ့ပဲကျွန်တော်တို့သူတို့စားထားတဲ့ပကံတွေစေးခိုင်းတယ်ဗျာဒါတော့ကျွန်တော်ဂျုံတွေးခဲ့တဲ့ဖြစ်ပျက်တစ်ခုပါဟုတ်ကဲ့မင်္ဂလာဗျာကျွန်တော်ကတော့တစ်ချက်သူတာဆွမ်းမဲ့ဖြစ်ပါတယ်တက်ထဲမှာဆိုရင်ဘောတော့ဒါကျွန်တော်တို့ရာတူအစင်တန်းလိုက်ခွဲခြားဆက်ဆံရတဲ့အခြေအနေမျိုးတွေရှိခဲ့ပြီ။ကျွန်တော်ကိုယ်တိုင်ဆိုလဲပေါ့နော်ဒါလက်တွေ့ကြကြအားခွဲခြားဆက်ဆံရတဲ့အခြေအနေမျိုးတွေဟိုကြုံခဲ့ပြီပြ။အဲဘာကြောင့်လဲဆိုတော့ပေါ့နော်ကျွန်တော်ဒီဟိုတိုက်စီးမှာပေါ့နော်ကျွန်တော်ဒါတိုက်စီးမှာကျွန်တော်တင်တန်းတွက်တက်ကြီးပြန်လာတဲ့အချိန်မှာဆိုရင်ပေါ့နော်အဲကျွန်တော်နဲ့အပအဝင်အရာရှိနှစ်ယောက်ပါပါတာပေါ့နော်ကျွန်တော်အရာရှိနှစ်ယောက်လည်းသူတို့ကပေါ့နော်ဒီတိုက်စီးလာတိုက်ရင်လည်းကျွန်တော်တို့နဲ့အတူတူဟိုပြန်ကြတာပေါ့ဗျာ။တက်ကိုပြန်တဲ့ချိန်မှာဘလို့ထီအောင်ကျွန်တော်တို့ခွဲခြားဆက်ဆံခဲ့ရတယ်ဆိုရင်သူတို့ရာရှိဓာတ်ပိုင်းနေပေါ့နော်ဒါတက်ကိုပြန်ဖို့ဆိုရင်ဒါသူတို့ထောက်ပံ့ပေးတယ်ထောက်ပံ့ကြီးငွေဆိုရင်ပေါ့နော်တယောက်ကိုပေါ့ဒီတောင်ကူနဲ့ပေါ့ဒီပြည်လောက်ကိုပြန်ဝက်ခီးစင်တွေပေါ့ဗျာတသိန်းခွဲလောက်ထောက်ပံ့ပေးခဲ့ဗျာတယောက်ကိုပေါ့နော်ကျွန်တော်တို့ဆိုရင်ပေါ့ဗျာပြန်ဖို့ဆိုရင်ကျွန်တော်တို့တင်နှောင်းခဲ့တဲ့အချိန်မျိုးဆိုကျွန်တော်တို့တယောက်ကို2000ခွဲပဲပေးပြီးတော့ဟိုတက်ရောက်ပြန်ခိုင်းတဲ့အချိန်မျိုးတွေကြုံခဲ့တယ်ဗျာအဲ့လိုမျိုးတွေကဘာကြောင့်လဲဆိုတော့ဒါခွဲခြားဆက်ဆံတာဗျအရာတို့လိုက်ခွဲခြားဆက်ဆံတဲ့အရာဝတ္ထုတွေလို့ပြောလို့ရတယ်ဗျအာကျွန်တော်တို့အမှန်တကယ်ဆိုရင်ဒါဒန်းလူညီများသူလည်းစစ်တာကိုလည်းစစ်တာဒန်းလူညီများဆိုပြီးတော့ဒါတရားကိုတသိန်းခွဲဖြစ်တသိန်းကြတဲ့လောက်လမ်းစီကိုထောက်ပံ့ပေးရမှာလို့ဒါဟိုတဘာဝကြတာပေါ့နော်အဲ့လိုမျိုးမှာအခုကအဲ့လိုမဟုတ်ဗျကျွန်တော်ကိုယ်တိုင်ပေါ့နော်အဲ့လိုမျိုးကြီးကျွန်တော်ပေါ့အဲ့လိုမျိုး2000ခွဲပေးပြီးတော့တက်ကိုတော့ရောင်းပြန်လာဆိုပြီးတော့အဲ့လိုမျိုးပြောပြီးသူတို့အရာရှိတွေကိုကြတာပေါ့နော်ဒီတင်နန်းစင်းတဲ့ကာလကြီးမှာအာရောမင်းတို့ကတင်နန်းစင်းတာရောတက်ကိုရောင်းပြန်လာခဲ့ပစံဘလောက်ဘလောက်လွှဲပြလိုက်စူတယောက်တသိန်းခွဲလွှဲပြပြီးပေါ့နော်သူတို့တိုက်ရောက်ပန်းခိုင်းကျွန်တော်ကြတာလည်းမဟုတ်ပေါ့အဲကြောင့်မို့တက်ထဲမှာပေါ့ဒီလိုရာဒူးလိုက်ပေါ့နော်ကျွန်တော်တို့ဒါခွဲခြားဆက်ဆံခဲ့ရတာတွေကဒါကိုတွေ့ပေါ့ဗျာဟုတ်ကဲ့ကျေးဇူးတင်ပါမင်္ဂလာပါကျွန်တော်တော့စီရင်တစားထုံးတော်များဖြစ်ပါတယ်တက်ထဲမှာကျွန်တော်တို့ຢາຮູ້ອຊິນນະອັນໄລບໍ່ເນາະເຈົ້າຄວ້າຍາສັດສັນຫມູ່ດີຊິວ່າແຫຼະບາອັນນາບໍ່ລູ້ເລີຍໂຕຢາຈີ້ສິດດີໂຊປີ້ເນາະເຈົ້າເຮົາດີລູ້ຫມູ່ຄວ້າຍາສັດສັນຫມູ່ດີຊິວ່າແຫຼະຢາຈີ້ສິດດີອະຊາຊິນບໍ່ເນາະດີລູ້ປົງສັນຫມູ່ຄວ້າຍາສັດສັນຫມູ່ດີຊິວ່າແຫຼະອຸມານີ້ເນາະເຈົ້າບອກວ່າຫຍັງເຈົ້າສິດດີກິນສ່ອງແຫຼະກິນສ່ອງລູ້ຊິຫຍັງເຈົ້າລູ້ດີມາກິນສ່ອງແລ້ວຄາຈາຕະຄາຈາຫຍັງນີ້ເລບັດດີມາເຈົ້າລູ້ມາເປັນມັນຊິດີແຕກຄາຍແນ່ອົກດີຍັງເປັນມັນແນ່ອົກດີຊິວ່າແຫຼະເຈົ້າລູ້ມາອ້າຍອົກດີເຈົ້າລູ້ເລົ່າວ່າແຫຼະເລົ່າວ່າແຫຼະເຈົ້າລູ້ເປັນມັນແຫຼະເປັນມັນລູ້ຊິຍາບກິນສ່ອງແລ້ວເຈັ່ງມາအတယောက်ကို3နာရီဖြစ်ဖြစ်2နာရီဖြစ်ဖြစ်လို့ပေါ့နော်လူနေနေတယ်ဆိုတော့ကျွန်တော်တို့ကင်းဝက်တွေခွဲပြီးတော့ဆောင်းရတယ်ဆောင်းရတဲ့အချိန်မှာကျွန်တော်တို့အိမ်ငိုင်လာလေးရှိပါအရှိတဲ့အချိန်မှာအမအရာရှိကလာပြီးစစ်ဆေးလို့ရှင်အဒါအရာရှိကလာဆစ်လို့ရှင်အရာရှိကသူ့ကြည့်လိုက်တော့အရာလာဆစ်တဲ့ကင်းလာဆစ်တဲ့အရာရှိကမိုးချုပ်ပြီးမိုးယူပြီးတော့မှလာဆစ်တယ်ဒီလိုအိမ်ငိုင်လို့ရှင်လည်းစစ်စီကိုဒီလိုမျိုးဘယ်လိုပြောမလဲတော့ကျွန်တော်တို့ဒီအဖြစ်ပေးတာပေါ့ကျွန်တော်တို့အဖြစ်ပေးတာပါမင်းဘာလို့အိမ်ငိုင်လာလဲစစ်သားတယောက်ဖြစ်ပြီးကင်းမှာမင်းအိမ်ငိုင်လို့မရဘူးဘာဖြစ်냐ပဲကျွန်တော်တို့အဖြစ်ပေးတယ်တချို့စစ်တချို့အရာရှိတွေဆိုရင်လက်ပါတဲ့အချိန်တွေဒီပေါ့နော်အကျွန်တော်ပြန်ပြောပြရတယ်ပင်မန်းလို့ပဲပါညာဟဲ့မင်းလို့ပြောကြရမလို့မင်းကဘာအဆင်လဲငါကဘာအဆင်လဲဆိုတဲ့ပုံစံမျိုးပေါ့နော်ဒါမျိုးတွေကိုကျွန်တော်တို့ခွဲခြားဆက်ဆံတယ်အဲ့လိုပုံစံမျိုးတွေရှိပါတယ်ဟိုအဖြစ်တစ်ခုပေါ့နော်အရာရှိနဲ့စစ်တီနဲ့ပတ်သက်ပြီးအဖြစ်တစ်ခုဖြစ်သွားရင်တော့မတူပါဘူးနော်ဟိုအရာရှိတယောက်ကမနော်ကျွန်တော်ကိုယ်ကကြုံလို့ရအရာရှိတယောက်ကကားမောင်းခိုင်းတယ်ကျွန်တော်ညဘက်ကြီးမှာကောင်းပါလေအပြင်သွားမယ်ကျွန်တော်ကပြပရဟိုနော်စီယိုမဖြစ်ဘူးပေါ့အဆင်မပြေဘူးပေါ့နော်ပုံမှုပေါ့အဆင်မပြေဘူးဒီလိုကြီးအပြင်သွားဖို့မှာဘူးကျွန်တော်ကပြောပြတယ်ပြောပြတာကိုလက်မခံဘူးတမှုကသူကိုယ်တိုင်ရတယ်ရောက်လက်သွားမယ်မမကားမောင်းဝေးဘူးပဲပါညာဆိုသူကြည့်ရတယ်ဗျတောက်စားတာတော့သူကိုယ်တိုင်လည်းကားမမောင်းနိုင်တော့မမောင်းနိုင်တော့အဲ့ဒါလည်းကျွန်တော်လည်း
ကြရပါတယ်ဗောနော်တမှုကျွန်တော် live ပို့ပေးပါမယ်ဆိုပြီးတော့ကျွန်တော် live ပို့ပေးခဲ့တယ် live ပို့ပေးပြီးအပြန်ကြတော့အထွက်မှာတက်ကအထွက်မှာကျွန်တော်ကကာမောင်းရဲ့အတွက်ရင်မောင်းဘလူဘာညာကိုကျွန်တော်နာမည်တွေပါတယ်တက်ကဒီတက်က gate ကိုကျွန်တော်နာမည်ပေးခဲ့တာဗောနော်ပေးခဲ့ပြီးတော့ကျွန်တော်တို့သူသွားကြတဲ့ VR line ကို live ပို့ပေးရပို့ပြီးတော့တောက်စားပြီးတော့သူတောက်စားပြီးတဲ့အထိကျွန်တော်စောင့်နေအပြန်လာတဲ့အချိန်မှာ17နာရီကျော်လောက်ရှိနေပြီ9နာရီကျော်လောက်မှာပြန်လာတော့ဒီ gate နားမရောက်ခင်ဗောနော် gate နားမရောက်ခင်မှာကားသူကိုယ်တိုင်မောင်းတာဗောနော်အပြန်ကြတော့သူမူးပြီးတော့ငါမောင်းမယ်ကျွန်တော်ကပြောပါတယ်တမူရပါကျွန်တော်မောင်းမမဟုတ်ငါမောင်းမယ်ဘာညာဆိုပြီးသူမောင်းတယ်သူမောင်းတဲ့အချိန်မှာကားကအမှတ်မတင်ပဲနဲ့လမ်းမေးကိုထိုးကြပါတာဗောနော်လမ်းမေးထိုးကြတယ်အဲဓာတ်တိုင်နဲ့ကားနဲ့သွားပုတ်မိတာဗောတိုက်လို့မတိုက်ဘူးပုတ်မိသွားတာဗောနော်ပုတ်မိသွားတဲ့အချိန်မှာအဲ့မှာဒီလိုမျိုးကမရတော့အချိန်နေမကောင်းဘာညာကားကဘလို့ဖြစ်သွားမှန်းတော့မသိဘူးဗောနော်မောင်းလို့လေအဆင်မပြေဖြစ်သွားတော့ပုတ်ပြီးတော့အမှန်ထိုးရသွားပြီးတော့အဲ့နဲ့ကျွန်တော်တို့တက်ကဒီဂိတ်ကဗောနော်ဂိတ်ကတရေတွေကလာကြည့်တာဗောတက်ထိုင်းတွေကလာကြည့်ပြီးတော့ဘာဖြစ်တယ်ညာပြောတာဆိုပြီးတော့ပြောဒီကာမောင်းတာဘူလဲဆိုတော့ကျွန်တော်ပေါ့နော်ကျွန်တော်ဆိုလဲပုံစံမျိုးပေါ့နော်ကျွန်တော်ဆိုလဲပုံစံမျိုးနဲ့ကျွန်တော်လူမျိုးအပြစ်ပေးမယ်ပေါ့နော်ကျွန်တော်ဖြစ်တာဆိုပြီးတော့ကျွန်တော်အဲ့လိုမျိုးလှုပ်ခဲ့တာပေါ့နော်ဒီတက်တွင်းမှာတက်တွင်းနဲ့ပတ်သက်ပြီးဒီအရာရှိနဲ့စစ်တီနဲ့ပတ်သက်ပြီးတော့ပေါ့နော်သူတို့တကယ်လို့လားအရာကြီးအခြားဆင်းနဲ့ပတ်သက်ပြီးသူတို့မခွဲခြားမဆက်ဆံဘူးဆိုလို့ရှိရင်ဒီလိုမျိုးဖြစ်တယ်ဆိုရင်ဒါနှစ်အောင်လုံးကအရေးယူရမယ့်အနေအထားမျိုးပေါ့နော်ဒါမှမဟုတ်ကျွန်တော်တယောက်တည်းပဲအရေးယူအခံခဲ့ရမျိုးလားလေပေါ့နော်အမှုကြီးရှိခဲ့ပါတယ်ခင်ဗျာကျွန်တော်တော့ CDM စာကျင် Fury ပါတဲထဲမှာဖိနှိပ်မှုတွေနဲ့ယာရုစင်တန်ခွဲခြားမှုတွေအတော့အများကြီးရှိတာပေါ့ဘာလို့ဆိုတော့ကျွန်တော်တို့ကစစ်တပ်ကကျွန်တော်ဟိုဟာတပ်ဦးစံပိုင်ပြင်စနစ်လို့အုပ်ချုပ်တာဆိုတော့အဲ့ဒါကြီးကအများဆုံးရှိတယ်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့အနေနဲ့ရုံးပရက်တွေအဲသူကိုနားရက်တွေနားချိန်တွေရှိတယ်ဆိုရင်လည်းရှိတဲ့အချိန်တွေဆိုရင်တော့မှသူတို့ကသူတို့လုံးဝမယ်လိုအပ်တယ်ဆိုလို့ချင်းရုံးပရက်တွေလည်းမသိဘူးအယုံနားမယ်ဟိုနားချိန်လည်းမသိဘူးညဆိုလည်းခေါ်ခိုင်းတာပဲအဲ့လိုရုံးပိရတွေလည်းခေါ်ခိုင်းတာပဲလောက်ရမယ်မင်းတို့ဒီလောက်ပြီးမှမင်းတို့နားရမယ်အဲ့ပုံစံမျိုးတွေပေါ့ဘယ်လိုပြောဒါရုံးဖွင့်မှလှုပ်လို့ရမယ်လှုပ်တွေကိုလည်းအဲ့လိုမျိုးခြံထားလေးမရှိသူတို့ကရုံးပိရလည်းခိုင်းတာပဲသူတို့လိုအဲ့ဒါမှမများစဉ်းစဉ်ဖြစ်ရမယ်လှုပ်ပြီးရဘယ်ချင်းဖြစ်ဖြစ်အဲလှုပ်ပြီးနိုင်တဲ့အနေထားရောက်အောင်သူတို့ကလှုပ်ခိုင်းတာပဲအမြဲတမ်းနားလည်းမှုလည်းမရှိဘူးနားလည်းမှုလည်းမပေးဘူးပေါ့ပြီးတော့ဖိနှိပ်မှုတွေကကျတော့ဟိုကျွန်တော်တို့ဆိုလို့ရှိရင်ဒီစီရန်စစ်စင်ကြီးသွားတဲ့အခါမှာစစ်စင်ကြီးထိုင်တယ်ပေါ့စစ်စင်စကန်ကုန်းထဲမှာထိုင်တယ်ထိုင်တဲ့အချိန်မှာအဲကျွန်တော်စကန်ကုန်းနေဆိုတာကဒီမိုးရင်းနဲ့ဆောင်းတွင်ပဲရီပေါ်တာများတယ်ဗျမိုးရင်းတစ်ခုပဲပေါ့မိုးရင်းတစ်ခုပဲရီပေါ်တာများတယ်အဲ့တော့မိုးရင်းဆိုလို့ရှိရင်ကျတော့ဒါစကန်ကုန်းကစကန်ပေါ်မှာပဲ AC ရီလုံတော့လည်းအဆင်ပြေတယ်ပေါ့အဆင်ပြေချက်ပုတ်စားတော့နေလို့ရတယ်လူနေလို့ဘာလို့ဆိုရင်စကန်အောက်ခြေကိုဆင်းပြီးတော့ရေခတ်တာ ው ဒီတကုတ်တက်စုအတွက်အဲ့ဒီနေသားမှာကျတော့ကျွန်တော်နေရင်းရောက်ပြီဆိုရင်တော့စကန်ကောင်းကနေပြီးတော့ဒီခြားအောက်ခြေခြားဆင်းနေရကျွန်တော်တို့ရေဆင်းခတ်ကြတယ်ရေဆင်းခတ်ကြတဲ့အချိန်မှာအဲဘယ်လိုရှိလဲဆိုတော့ကျွန်တော်ကတုံးရေချိုးရေပေါ့အကုန်လုံးအတွက်အကုန်လုံးဝိုင်းခတ်ပေးကြတယ်ဝိုင်းခတ်ပေးတဲ့အချိန်မှာဒီတခွမ်းမှုဆိုတဲ့လူတယောက်ကသူကသူများတွေအကုန်လုံးနေရင်အောက်ကိုရေစင်းချိုးရဲ့ချိန်သူကရေစင်းမချိုးဘူးသူကအပေါ်မှာပဲသူတို့ခတ်တဲ့ရေကိုပဲချိုးနေတာအောက်ကိုလည်းလိုလကူဆင်းလို့ရတာနဲ့မဆင်းဘူးသူကအပေါ်မှာပဲခန့်သားကြီးနဲ့အဲငါတက်ခွဲမှုကွာဆိုပုံစံမျိုးနဲ့ရေချိုးနေတာကြာလာတော့ကျောင်းနေနေတာဒါဟိုဘယ်လိုပြောလူကကိုယ်စိတ်ကကြည်ပြူလို့လုပ်ပေးရတယ်ပြီးတော့ကိုယ်ခေါင်းဆောင်ကဘယ်လိုပြောကိုယ်အကြီးကနိုင်ကဂုံ6ပန်းနဲ့ညီလို့ဆိုရစိတ်ရှိနေလို့ရှင်ညာကျွန်တော်အနေနဲ့ပြဿနာမရှိဘူးဒါလုတ်ပြီးလို့ရတယ်လုတ်ပြီးကင်ပြီးလို့ရတယ်ဒါပေမဲ့အဲ့လိုနိုင်ငံကုံ6ပါးနဲ့လည်းမညီဘဲနဲ့ခေါင်းဆောင်မှုမပီတာတဲ့လူတယောက်ကဟိုဂုံးပေါ်မှာစဉ်းစားကြည့်ဟိုအခန့်သားနဲ့ကိုရအောက်ကပင်ပန်းခတ်ထားရည်ကိုထိုင်ချိုးနေတဲ့စိတ်ကကြာလာတော့ကျွန်တော်ကသူ့သတင်းပို့ပျော်အဲ့လိုမျိုးရည်ချိုးရဆိုကျွန်တော်လက်မခံနိုင်ဘူးဆိုကြတော့ तू ကဘာပြောလဲဆိုကြတော့အငါတက်ခွဲမှုလေးတက်ခွဲမှုဆိုတဲ့အနေထားနဲ့အောက်ကိုရည်စင်းချိုးစရာလားတဲ့ဆိုတော့စဉ်းစားကြည့်ဗျာလူကလူလိုပဲတွေးနေအောင်မှာဒါဖြစ်တဲ့နေထားမရှိဘူးအဲ့တော့ကျောင်းနေရလေရတယ်ချိုးလို့ရှိရင်တော့အောက်ကတဖွဲ့လောလည်းမခတ်ဘူးလက်မခံဘူးအဲ့လိုချိုးရမျိုးကိုလက်မခံဘူးအောက်ကိုဆင်းချိုးတခွန်းမှုကလို့ဘာဖြစ်ဖြစ်အဓိကတော့ကျွန်တော်ပြောချင်တာအခုကြီးခဲ့အခုပေါ်ကောင်းပြီးတော့မှဟိုနာဂကုံ6ပိုင်းနဲ့ညီရယ်ဆိုလို့ရှိရင်ဒါကျောင်းနေနေဖြည့်စီပေးမှာပဲဘယ်လိုပြောခေါင်းဆောင်ခေါင်းမှန်သမျှကဖြည့်စီပေးလို့တောင်းကလောက်ငယ်သားမှတောင်းရှိရလို့ကျွန်တော်ထင်တယ်အဲ့တော့ဒါပေမဲ့အဲ့လိုမျိုးနာဂကုံ6ပိုင်းနဲ့မညီရတဲ့သူတွေဟိုခေါင်းဆောင်မပြီးသားသူတွေတော့ကတော့ဒါဝါမရှိဘူးဒါမဖြစ်စည်းပေးနိုင်ဘူးအဲ့လိုနေသားမျိုးတွေပေါ့အဲသူတို့ကိုသူတို့ဟိုတက်ခွဲမှုဆိုတဲ့တချို့တလူပြောတာပါတချို့ကြတော့အဲ့လိုခေါင်းဆောင်မရှင်လည်းမရှိဘူးလောက်ငယ်သားကိုန
ညညမတာတော့လေအုပ်ချုပ်နိုင်ခြင်းလည်းမရှိဘဲနဲ့ဥမာဇိမ်ခံခြင်းမျိုးမှအခြားစင်အဲမင်းတို့ကအခြားစင်ပဲငါကရာရှိငါကတက်ခွဲမှုမင်းတို့မှလှုပ်ပြရမတောင်းရှိလို့ကိုလှုပ်ပြရမယ်ဆိုပဲပုံစံမျိုးတွေပေါ့အဲ့လိုခေါ်ကြဆက်ဆံမှုတွေကိုကြုံခဲ့ရတယ်ပေါ့ဟုတ်ကျွန်တော်ကတော့အမြောက်တရင်တစ်ဖက်မှ CDM ဝင်ခဲ့တဲ့တသားထက်ကျော်ပါခင်ဗျတထဲမှာယာဒူးအဆင့်အတန်းအလှခွဲခြားဆက်ဆံခံရတာတွေရှိပါလေခင်ဗျတထဲမှာပုံစံမျိုးမျိုးနဲ့ကိုယာဒူးကုံရင်မူပြီးခွဲခြားဆက်ဆံကြပါလေခင်ဗျကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့တဲ့အဖြစ်အပျက်တစ်ခုကိုပြောပြခြင်းပါလေခင်ဗျကျွန်တော်အဖို့ယာဒူးအဆင့်အတန်းခွဲခြားပြီးဆက်ဆံခံသူကပြတန်းဝင်ရရှိဘုံကြီးတူပါDSA ရဲ့အပတ်စဉ်ဒေသခုကျောင်းစင်တယောက်ပါခင်ဗျကျွန်တော်ကရဲဘော်အစဉ်ဖြစ်သူမို့ခဏခဏသူ့အိမ်သွားပြီးသူ့ရဲ့ဝေယဝိဇကိစ္စများအတွက်ကိုမကြာခဏသွားလုပ်ပေးခဲ့ရပါလေခင်ဗျတနေ့ကျတော့သူစားထားပြီးသားအုပ်ခွဲပကံတွေကိုသွားရဲစေးကျိုးတက်ဆင်ပေးခဲ့ရတယ်ခင်ဗျသူ့ဘာသာအုပ်ခွဲပကံတွေကိုမစေးကျိုးပဲပြစ်ထားတာကြောင့်လေအုတ်ခွဲပကံထဲရှိဟင်းတွေကမိုးတွေတက်နေတဲ့အပြင်တချို့အုတ်ခွဲပကံတွေဆိုနောက်ကောင်တွေအများကြီးတက်နေပါလေကျွန်တော်မယူမရှာနဲ့ပဲသူ့ရဲ့အုတ်ခွဲပကံတွေကိုပြောင်းစင်အောင်စေချိုးပြီးနေရာတကျပြန်ထားပေးခဲ့ပါလေအဲ့ထာနေတဲ့မလုံလောင်သိန်းတို့သူ့အခန်းအတွင်းရှိဖျော်ဖျဲဖြစ်နေတဲ့ပစ္စည်းများကိုနေရာတကျပြန်စီထားပေးဖို့ထပ်ခါပြန်ပါလေနောက်ထပ်အခန်းအတွင်းအပြင်တန်ရှင်းရဲပါမလုပ်ပေးခြင်းပင်မန်းလေလုပ်ပေးခဲ့ရတယ်ခင်ဗျဒီလိုယာဒူးအစ်စ်တန်းခွဲခြားဆက်ဆံခံရခြင်းတွေကတရင်တစ်ဖွဲ့တောင်းမှာကြုံတွေ့ခံစားနေကြရသေးပါခင်ဗျတထဲမှာပို့ပြီးခွဲခြားဆက်ဆံခံရသူတွေကတော့ဗျာအခြားအစ်စ်စစ်တီထဲကမှတသားအစ်စ်ဖြစ်တဲ့ကျွန်တော်တို့တွေကပို့ပြီးမကြခဏဆိုသလိုခွဲခြားဆက်ဆံခံရပါလားခင်ဗျအရာရှိတွေရဲ့အတွင်းစိတ်ထင်းမှာကျွန်တော်တို့အခြားအဆင့်စစ်တီရွယ်ဆိုတာအခြားအဆင့်အဆင့်ကျိုအဆင့်ဖြစ်တာသတ်မှတ်ထားပြီးခွဲခြားဆက်ဆံခြင်းကြတာပါခင်ဗျတို့တတ်တွင်းထဲမှာဆိုရင်ယာရုလိုက်ခွဲခြားတာကကျွန်တော်ဒီစစ်တီတွေမှာခွဲခြားတာမဟုတ်ရဲမေရပါစားခွဲခြားတယ်ဘယ်လိုမျိုးတွေခွဲခြားတယ်ဆိုတော့စစ်တီတွေကမင်းတို့ကဘာယာရုလဲတသားတွေတသားချင်းတော့မှာကျွန်တော်ဒီအစီနေရဂျူနီယာဆိုပြီးတော့သူတို့ကခွဲခြားတယ်ရဲဘော်တွေကိုလည်းဘလူလို့လဲရဲဘော်တွေကြာရဲဘော်တွေဆိုရင်လည်းအဲ့လိုမျိုးတွေကိုခွဲခြားတယ်ဟိုအစင်လိုက်ခွဲခြားပြီးတော့အုပ်ချုပ်တယ်အစင်လိုက်တယ်ဘလူတွေလှုပ်ပေးလိုက်ဆိုတော့ရဲဘော်ဆိုရင်ရဲဘော်ရဲဘော်တော့မှတသားတိလေးရဲဘော်တိလေးတွေကြောင်းဆင်းလာပြီးတော့ပို့ဆိုးတယ်သူတို့ပြန်လာပြီသူတို့တိုင်းတပ်ဖွဲ့တွေရောက်လာပြီဆိုရင်ဖျောက်သွားမင်းကယာရမင်းကဘာအဆင်မှမရှိဘူးမင်းကရဲဘော်တိလေးသွားလို့သွားငါတို့ကဒီမှာစီနီယာတွေငါတို့လှုပ်เสียမလို့မင်းတို့ပဲလှုပ်ရမှာမင်းတို့ရဲဘော်တိတွေမင်းကဂျူနီယာလေးတွေမျိုးပဲသွားလို့ဒီလိုမျိုးတွေခွဲကြတယ်အဲ့ဒီရဲဘော်ချင်းချင်းတော့ခွဲကြတာမကကျွန်တော်တို့ဒီရဲမီဒီယာပါစခွဲကြတယ်လမ်းမှာတွေ့လိုက်တိုင်းကျိုးရဲဘော်တိတိလိုင်းအဖတ်တာမလုပ်ချင်ကြအောင်ဘာအတွက်ကြောင့်အဖတ်မလုပ်ချင်ကြလဲကျွန်တော်တို့ဒီရဲဘော်လေးတွေလာရဲဘော်လေးတွေသွားလိုက်အိမ်တော်နဲ့လိုင်းကန်းတော်မှာကျွန်တော်ဒီလမ်းမကြီးမှာရှိတဲ့အိမ်တော်နဲ့လိုင်းကအရှိရလူလမ်းမိုက်တော့ရဲဘော်တွေဖျက်ချောက်ခွင့်မရှိဘူးဆိုပြီးတော့ကန့်တတာတယ်ရဲမီတွေကြတော့လေခလေးတွေကျွန်တော်ဒီစစ်တီလေးတွေတွေ့ရင်စစ်တီလေးတွေတွေ့ရင်စစ်တီတွေကိုဘယ်လိုပြောလဲနင်တို့ကဘာအဆင့်မို့လို့လဲဘာအတွက်ကြောင့်ဘယ်လိုအဆင့်မျိုးလဲဆိုတာကိုယ့်အဆင့်ကိုသိဖို့ဆိုပြီးတော့ရဲမီတွေကစားခွဲကြတယ်မင
မင်္ဂလာပါကျွန်တော်ကတော့ဒေတာမှာစီဒီယံပြုလုပ်လာတဲ့တက်ကြွခြင်းမိုးတင်ဖြစ်ပါတယ်ကျွန်တော်တက်ထဲမှာရှိခဲ့တဲ့အခါတော့ဖိနေချုပ်ချယ်မှုတွေနဲ့ကြုံခဲ့ရပါတယ်ခင်ဗျဥပမာတစ်ခုအနေနဲ့ပြောလို့ရှိရင်ကျွန်တော်အဖေနဲ့အမေကျမ်းမာရေမကောင်းလို့ခွင့်ပြောင်းကျင်လာတော့မှကျွန်တော်ခွင့်ပြောင်းကျင်လာတော့မှကျွန်တော်တို့တက်ကနေပြီးတော့ကျွန်တော်တို့ကိုခွင့်မပေးပါဘူးခင်ဗျ
ီရင်စစ်သားတွေရဲ့တပ်တွင်းထဲမှာယာရုစင်တန်းလိုက်ခွဲခြားဆက်ဆံမှုတွေနဲ့ပတ်သက်ပြီးကိုယ်တွေဖြစ်ပျက်တွေပဲဖြစ်ပါတယ်။နောက်လာမယ့်စီဇန်တွေမှာလည်းစိတ်ဝင်စားစရာမျိုးကိုများအောင်မင်းမြတ်သွားမှာဖြစ်လို့ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးထားဖို့တောင်းဆိုပါရစေ။အားလုံးပဲကျေးဇူးတင်ပါတယ်။